ငါအားမလျှော့ရဘူးတန်းကြီးမနဲ့ထိုက်တန်တဲ့သူဖြစ်ရမယ်ပင်ပန်းသမျှဟာအချစ်အတွက်ခွန်အားတွေပေါ်ကိုတန်းနိုင်ရဲ့စ조사မှုတွေကိုတန်းကြီးမအတိအမှတ်ပြုပါတယ်မကြခင်မော့ကြီးမားတယ်ကိုတို့နန်းတော်လေးစောင့်နိုင်တော့မှာပါကိုအခုအလုပ်တွေအောင်မြင်နေပြီတန်းကြီးမာကိုကိုစောင့်ပေးလို့ကျေးဇူးပဲငါရဲ့အမှုပညာနဲ့တန်းကြီးမာအတွက်ဂုဏ်ယူစရာဖြစ်အောင်စူးစမ်းရမယ်ဒီမောင်လေးရဲ့လက်ရာတကယ်ထူးခြားတာပဲလက်ရာမြောက်လိုက်တာဒီမောင်လေးရဲ့လက်ရာကတကယ်ထူးခြားတာပဲလက်ရာမြောက်လိုက်တာပင်ပန်းနေပြီလားကိုတန်းနိုင်ခဏနားပါဦးဒါကိုရဲ့ပထမဆုံးအမှုပညာကြီးပဲမင်းအတွက်တင်ထားပေးပါကိုတန်းနိုင်နေဆိုရင်ဘလို့လမ်းမျိုးဖြစ်ဖြစ်တန်းကြီးမှရှောက်ရဲပါတယ်